Hello, my Minglawa. You did just something, no? Then Jala. Okay, and go on Ludio, no one again, Ludio, Alome, Tinian is in me. No concerta, Minglawa. Can I know? So, you need a horse and Leo. Starting me hot job with a yawabi. Okay. Easily home, no? The Ningle data media is Sabia General Hall, no? Never got John Trillame. General the Ningle data media, the Nida Kanjamo, Sati Media Hoja paper, man. In lava. Never got General the Ningle data media, go by long and low sound in the Ludi, you are coach up go yet in the Ludi, alone yet. Kanjama Pepare. Longa Kisarima, Midasu Kisari, Job a Chingonia that day. A lolo de Kama, Midasu Piernani, Midasu Kisari, Job, Longa, Pipi Hova, Ching, P9, a Chini Panja Kupchapare, Tajam Lovanga, Teninguli Tata Midi, go by Longa Los on the Ludi, Pido Kuchropo, Yeti, Aloha, Nebanga, General. The child of Koya Midasu Kesa, Koya family Kesa in a lotion Tajam Low, General Koya go by. A chamber, a local people want a pay name and long and queen a patapido, lay him tora, do it on lam, a chini panja cool of chapari. Salabido, General Wiji Kitchen and patapido, Mesu pounding a cuni, down chain, Mesu pounding a cuni, down it, Wiji Kitari, Wichin Harari, never got do it on lam, a chini panja coopete, Tajam Wiji Kisa, Matumia Kisa, Power and patapiara, Chibiara, Napiara, never got any good data midi do it on lam, a chini panja cool of chapari. Jamai Kesamaro, General Teningly Data Media, Menabanga, General Jimbana, Jimba out, Jinjata, Pip Bola, Chini, Panja, Kula, Japane. Teningly Data Media, Menabanga, General Chi Kesama, Chitu Sianis, and less of Pisiara, Tamamo Chi Kesama, Pioshins, Transka, Tia, Chini, Panja, Kupchapare. Say so, say go, Pinny, Chi Kesaria, Menabanga, Matima, Tavan, and Pian Labra, Simpi Dora, a John, Teatakun, and Daytime, Goya Chi, Pian Labido. A simply Dora Mui do Jong matching by Jat could have Chapare. A no Kisan at Patapido, Manabanga, Wiji Kisan at Patapido, General Seshawa that day, Wiji Kisan at Patapi Pupin Toka, Shawata Pare. A doing Yima language Kisan at Patapition at Yonale with the Vodajan Coiled, I do Jong matching by Jat could have Chapare. Teningly Tatamidi, Manabanga, General Twitchong Lame, Soya when I young in any are. Mesu pounding on the Yashila Machini Paja Kupchapare, Koya Longa Kesa, Koya Mesu de Power, Patam, Koya Mesu de Power, Puba Mudija, Longa Kesa, Kakani, Longa Kesa, Pile, Pianera, simply Tomachini Paja Kupchapare. Lopo Kaiba, changing down at your less on PCP, Tamamo, the Kukubo, no, General. Chumuida, Pusuda, Dujong Lamachini, Paja Kupchapare, Umaturu Muni, Amole change the Kukubo, no, Lopo Kaiba, changing and go less on PCP, Tomo. Sado Science, Dog, a piano and trade and never a person say, Ali, do John Lamachini, Paja Kupchapare. To me, a Pusu can have a lolo in no? Okay. General Teningly, Data Midi,
ပြီးသွားပြီဆိုရင်ကျွန်တော်တို့တနင်္လာသားသမီးတွေရဲ့တနေ့တာကံကြမ္မာအောင်စတင်ပြီးတော့ဟောကြားပြမှာဖြစ်ပါတယ်ဒီနေ့သတင်းလေးတစ်ခုတက်လာတော်တော်စိတ်မကောင်းစရာပဲเนาะကိုယ့်ကိုဆွဲကြိုးချတင်သွားတာဝတ်ပေါ့เนาะဝတ်ပဲပြောအောင်ပါပေါ့เนาะဝတ်နာကန်နာလို့ပဲပြောရတော့မှာပေါ့ဘယ်တက်နိုင်မလဲเนาะသူ့အချိန်တန်ရင်တော့ဖြစ်မှာပဲလေဘယ်သူမှားတယ်ဘယ်သူမှန်တယ်လို့တော့မပြောတော့ပါဘူးဒါပေမဲ့ကလေးတွေရှိမှတော့မလုပ်သင့်ဘူးပေါ့เนาะသားသမီးတွေရှိနေရတာနဲ့ကို့ဖေးတခုခုဖြစ်သွားတယ်တော့ကလေးတွေကြီးလာတဲ့ခါကျရင် စိုက်ကိုဖောက်ပါပေါ့နော်ကလေးတွေ စိုက်ကိုဖောက်လာမယ်ပြီးတော့ကလေးဆိုတာအကြောက်လန့်ရှိတယ်ဟုတ်တယ်မလားအဲ့တော့တရေ6တာတို့ဘာတို့ကလေးတွေအကြောက်လန့်တခုခုဖြစ်သွားရင်မကောင်းဟုတ်တယ်ဟုတ်မလုပ်သင့်ဘူးပေါ့နော်ဒါပေမဲ့တက်နိုင်လေသူဖြစ်ချိန်ပြန်တော့လေဖြစ်တာပဲပေါ့နော်အဲ့တော့တနေ့နာသားသမီးတွေကျွန်တော်ဆက်ပြီးတော့ဟောအောင်နော်နောက်ပါကကျွန်တော်တို့ကြုံတွေ့လာမယ့်တနင်္လာသားသမီးတွေရဲ့တနေ့တာကံကြမ္မာဖြစ်ပါတယ်။နောက်ပါကတနင်္လာသားသမီးတွေကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေဟာလုပ်ငန်းခွင်မှာရှိနေကိုယ့်ရဲ့လက်အောက်ငယ်သားတွေပြီးတော့လုပ်ငန်းခွင်မှာရှိနေတဲ့ကိုယ့်ရဲ့အလုပ်သမားတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်ထွက်တာဒါမှမဟုတ်လို့ရှိရင်အလုပ်လုပ်နေနေကြီးကြတာတခုခုကိုယ့်ပေါ်ကိုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးခက်ခဲတခုခုမဖြစ်အောင်သူတို့အနေနဲ့ဖန်တီးတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။တို့မဟုတ်ကိုယ့်ရဲ့လက်အောက်ငယ်သားတွေပြီးတော့တဲ့ခါကျရင်ကိုယ့်ရဲ့အလုပ်သမားတွေနေထိုင်မကောင်းဖြစ်တာလုပ်ငန်းခွင်မှာထိခိုက်ဒဏ်ရာရတာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ငွေကြေးကိစ္စနဲ့ပတ်သက်လာရင်တော့မနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံတဲ့ကိစ္စတွေမှာငွေကုန်ကြေးကျဖြစ်တာမျိုးကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတွဲဆက်ရတဲ့ပစ္စည်းတွေဝယ်လို့ချမ်းလို့ငွေကုန်ရတာမျိုးတွေတနင်္လာသားသမီးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ကျမကြီးကိစ္စမှာတော့ကျွန်တော်တနင်္လာသားသမီးတွေကမနက်ဖြန်ကကျွန်တော်တို့အနှဲငယ်လေးစိတ်ရှုပ်ရှာတွေနဲ့ကြုံတွေ့နေရတတ်တယ်ပြီးတော့အပူလောင်တာအပူဟတ်တာနဲ့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဓာတ်လိုက်တာတွေလည်းတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်လျှက်စစ်ပစ္စည်းကင်တွယ်တဲ့အခါအပူပစ္စည်းကင်တွယ်တဲ့အခါမှာသတိထားပေးပါနောက်ပါကတနင်္လာသားသမီးတွေရဲ့အခြေကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်ပြဿနာတွေနဲ့ရှုပ်ထွေးနေမယ့်နေ့တစ်နေ့ဖြစ်တယ်အခြေကိစ္စမှာမမျှော်လင့်မဲ့ပြဿနာတွေရှုပ်ထွေးလာတတ်တယ်ပြီးတော့ဒီအခြေကိစ္စကိုစဉ်းစားဆုံးဖြတ်ရခက်တဲ့အပိုင်းခြားတွေကြုံတွေ့လာမယ်အခြေကိစ္စမှာဆွဆွဲပြောဆိုခံထိတာတွေပြီးသွားရင်အခြေကိစ္စမှာမထင်မှတ်ထားတဲ့ကိစ္စတွေကနေတစ်ဆင့်ချစ်သူချင်းချင်းစကားများတာရန်ဖြစ်တာတွေနဲ့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဘယ်ဘက်ကကျွန်တော်ကြုံတွေ့လာမယ့်တနင်္လာသားသမီးတွေရဲ့ကျွန်တော်တို့အိမ်တော်ကြီးကိစ္စဖြစ်ပါတယ်အိမ်တော်ကြီးကိစ္စတစ်ခုမှာတစ်ခုခုကျွန်တော်တို့မျှော်လင့်နေရတာမျိုးတစ်ခုခုစောင့်စားနေရတာမျိုးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်လုပ်ငန်းတစ်ခုခုလုပ်တယ်ပဲဖြစ်ဖြစ်ကိစ္စတစ်ခုခုလုပ်တာပဲဖြစ်ဖြစ်ကျွန်တော်တို့မနေ့ကတနင်္လာသားသမီးတွေဟာကြံ့ကြာတတ်တယ်တောင်နဲ့မပြီးဘူးပြီးစီးအောင်မြင်မှုအားနည်းတယ်လုပ်တဲ့အလုပ်တွေအကုန်လုံးဟာနောက်တစ်ရက်ဆက်လုပ်ရတာမျိုးတွေနှစ်ကြိမ်နှစ်ခါစူးစမ်းရတာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်မနေ့ကတနင်္လာသားသမီးတွေအစိုးရဝန်ထမ်းရုံးဝန်ထမ်းတွေကတော့မနေ့ကလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့အလုပ်ထွက်လို့စိတ်တွေအလုပ်လုပ်ခြင်းစိတ်တွေပျောက်ဆုံးလို့စိတ်တွေအလုပ်ကင်အပြောင်းလဲရှာခြင်းစိတ်တွေပေါ်ပေါက်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လောက်ပေါ်ကင်ပတ်တွေနဲ့လည်းအဆင်ပြေမှုအားနည်းနေပြီးတော့အထက်လူကြီးတွေနဲ့အငင်းကုန်ဖြစ်ရတာအထက်လူကြီးတွေနဲ့အဆင်မပြေတာတွေးကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်အင်္ဂါသားသမီးတွေဟောကြားပေးခြင်းနဲ့တင်ကဒီနေ့တော့ပြီးအောင်ဟောပေးပါဆရာကျွန်တော်နေ့တိုင်းပြီးအောင်ဟောပါတယ်။တရက်မှာအဲ့လိုမျိုးတဝက်တစ်ပြက်နဲ့မထားခဲ့ပါဘူး။နောက်ဆုံးမီးပြတ်တာတော့မှကျွန်တော်ဟောပါတယ်နော်အကြောင်းလေးပါထည့်ပြောပေးပါလားဆရာဟုတ်ကဲ့ထည့်ပြောပေးပါမယ်ဗျာအထုံပါရမီကြောင့်ပြောရပါဘောတဲ့တိမယ်ဆိုတော့တိပါရဲ့နဲ့ဟုတ်တယ်ဒီလိုပါပဲသူတည်တဲ့အချိန်ရောက်လာတော့လဲတည်ပါပဲနော်မတည်လို့မှမရတာကံကြီးအကျိုးပေါ့ဗျာဗုဒ္ဓဘာသာဆိုတော့ဒါပဲလွှဲချမှာပေါ့စိတ်တော့မကောင်းဘူးပေါ့ဗျာကိုယ်လည်းဘာမှမလုပ်ပေးနိုင်တာနော်ငေရအောင်ဟုတ်ကဲ့ငေရအောင်ကျွန်တော်တို့မနေ့ကတွေ့ကြုံလာမယ်ကျွန်တော်အင်္ဂါသားသမီးတွေရဲ့တနေ့တာကံကြမ္မာလေးကိုဟောကြားပေးချင်ပါတယ်မနေ့ကမဟောဘူးဆရာမနေ့ကဟောပါတယ်ရှာမတွေ့တာပါမနေ့ကဆရာဟောပါတယ်မနေ့ကဟောတယ်နော်ဆရာလက်ဘန်ကအင်္ဂါသားသမီးတွေ
လုပ်ငန်းကိစ္စနဲ့ပတ်သက်တဲ့အခါမှာကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေပြီးတော့ကိုချတော့ဘုတ်ကိုရက်တည်နေလူတွေအားလုံးဟာမနေ့ကကျွန်တော်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးမိတ်ဆွေအပေါင်းအသင်းတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စကြံ့ကြတာမျိုးမိတ်ဆွေအပေါင်းအသင်းတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်မပြေဖြစ်တာမျိုးတွေ့ကြုံလာနိုင်တယ်။ဒါကြောင့်မလို့ကျွန်တော်မနေ့ကအင်္ဂါသားသမီးတွေကကိုယ်ပိုင်လုပ်ငန်းလုပ်နေတဲ့လူတွေပြီးသွားတဲ့ခါကျရင်ကိုချတော့ဘုတ်ကိုရက်တည်နေတဲ့လူတွေအားလုံးဟာမနေ့ကမိတ်ဆွေအပေါင်းအသင်းကြောင့်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တာမျိုးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ငွေကြေးကိစ္စနဲ့ပတ်သက်ပြီးမနေ့ကအင်္ဂါသားသမီးတွေကကိုယ့်ရဲ့ငွေကြေးကိစ္စမှာမိသားစုကိစ္စကြောင့်ငွေကုန်တာမျိုးဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ဒီဘယ်လိုခေါ်မလဲလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးငွေကုန်တာမျိုးဖြစ်တတ်တယ်မနေ့ကငွေကုန်ကြေးကြများနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့ခါတိုင်းရက်တဲ့ငွေပုံမှုပြီးတော့ကုန်နေတာမျိုးကုန်ပစ္စည်းတစ်ခုခုဝယ်လို့အရှုံးပေါ်တာမျိုးဒါမှမဟုတ်လို့ရှိရင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံလိုက်တာအဲဒီလုပ်ငန်းကိစ္စအနေနဲ့အရှုံးပေါ်တာမျိုးမအောင်မြင်တာမျိုးအဝယ်မှားအယောင်မှားတွေဖြစ်တတ်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့မနေ့ကအင်္ဂါသားသမီးတွေပတ်စံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အယောင်ဝယ်တစ်ခုခုလောက်တော့မယ်ဆိုတတိထားဆင်ခြင်ပြီးတော့လှုပ်ဆောင်တော့ပုံမှုပြီးတော့အကောင်းပါလိမ့်မယ်ကျမကြီးကိစ္စနဲ့ပတ်သက်ပြီးတော့မနေ့ကကျွန်တော်တို့အကြောတက်တတ်ပါတယ်တွေးတိုးစီးကြိုရှိနေတဲ့လူတွေတတိထားပါတွေးတိုးတက်တယ်အကြောတက်တယ်အာယုံကြောပိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်ပေါ့နော်အခြေကိစ္စမှာတော့မနေ့ကကျွန်တော်တို့ကြည်စားတဲ့ရံများကြီးတဲ့ဖြစ်သူချင်းချင်းစားနောက်ရင်းကနေအစဉ်ပြဿနာတွေဖြစ်တတ်တယ်ဒါကြောင့်လို့အခြေကိစ္စမှာတတိထားပါကျွန်တော်တို့စားရင်နောက်ရင်းနဲ့အစဉ်ပြဿနာတွေဖြစ်တာမျိုးတယောက်နဲ့တယောက်စကားများတာမျိုးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်တတိထားစေခြင်းနဲ့အခြေကိစ္စနဲ့ပတ်သက်ပြီးအင်္ဂါသားသမီးတွေတက်ပြီးတော့စတာနောက်တာတွေတိတ်မလောက်ပါနဲ့နော်အင်္ဂါသားသမီးတွေမနေ့ကအိမ်တော်ရေးကိစ္စမှာမိတ်ဆွေအပေါင်းအသင်းဒါမှမဟုတ်အိမ်ဒီနာချင်းတူတယောက်ဆုံးပါသွားတာမျိုးနာရေးတင်းကြားတာမျိုးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ပြီးတော့စီးပွားရေးကိစ္စနဲ့ပတ်သက်ပြီးတော့ငွေရေးကြီးကိစ္စနဲ့ပတ်သက်ပြီးလက်ပိတ်နေတတ်ပါတယ်ဒါကြောင့်အင်္ဂါသားသမီးတွေမနေ့ကနာရေးတင်းကြားတတ်တယ်တို့မဟုတ်ကျမကြီးညံ့တဲ့ကိုယ့်ရဲ့မိတ်ဆွေပေါင်းအသင်းပတ်ဝန်းကျင်မှာရှိနေတဲ့လူစေယုံစေကန်တက်ရတယ်ဆိုတဲ့မြင်ကွင်းတွေသတင်းစကားတွေကြားရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်မိမိကိုယ်တိုင်လည်းကျွန်တော်တို့ငွေကြီးကိစ္စနဲ့ပတ်သက်ပြီးတော့လက်ပိတ်နေတာမျိုးတွေမနေ့ကတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဆိုရဝင်တဲ့ရုံးဝင်တဲ့နေရာတော့မနေ့ကအားလုံးနဲ့တယောက်အငင်းကုန်ဖြစ်ရတတ်ပါတယ်ကျွန်တော်တို့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအငင်းကုန်ဖြစ်ရတာမျိုးလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအငင်းပွားရတာမျိုးတွေမနေ့ကလုပ်ငန်းခွင်မှာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ဘော်ဒဟူသားသမီးယာဟုသားသမီးတွေရဲ့တနေ့တာကံကြမ္မာလေးကိုဆက်လက်ပြီးတော့ဟောကြားပေးချင်ပါတယ်စီဝါရေးပါပါတယ်စီဝါရေးပါပဲเนาะဟုတ်ကဲ့ပါကျွန်တော်ဟောပေးပါမယ်ပြောပါမော်တော်ကားလေးနဲ့ပေါ့နော်ကဲကျွန်တော်တို့ဘော်ဒဟူသားသမီးယာဟုသားသမီးတွေရဲ့တနေ့တာကံကြမ္မာကိုထုတ်လွှင့်ပေးပါမယ်ဘော်ဒဟူသားသမီးယာဟုသားသမီးတွေကမနေ့ကကျွန်တော်တို့အယောင်းဝယ်ကိစ္စနဲ့ပတ်သက်ပြီးအားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ရောင်းပန်းဝယ်ပန်းတာနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။စီးပွားရေးကိစ္စနဲ့ပတ်သက်ပြီးတော့လက်လာပါကောင်းမွန်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။စီးပွားရေးကိစ္စနဲ့ပတ်သက်ပြီးတော့သတင်းစကားကောင်းတွေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်လို့အဆက်အသွယ်ကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။မိတ်ဆွေအပေါင်းအသင်းတွေရဲ့ကိုညီမဆာမှုရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ငွေကြေးကိစ္စမှာတော့ကျွန်တော်တို့အငင်းကုန်ဖြစ်ရတာငွေကြီးကိစ္စမှာကျွန်တော်စိတ်အလိုမကျမှုဖြစ်ရတာစိတ်ဒေါသဖြစ်ရတာမနေ့ကတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်တယ်။မနေ့ကကျွန်တော်ကျန်းမာရေးကိစ္စနဲ့ပတ်သက်ပြီးအတန်နာတာလေချောင်းနာတာဂရင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အားနေတာမနေ့ကတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အချိန်ကကျွန်တော်ကဟိုပါလေ9နာရီခွဲနဲ့10နာရီပတ်ချလေလောက်မှလွှင့်တာများပါတယ်ဟုတ်ကဲ့ဘော်ဒူသားသမီးယာဟုသားသမီးတွေကမနေ့ကအခြေအကိစ္စနဲ့ပတ်သက်ပြီးတော့အစဉ်ပြေမှုတွေရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။မနေ့ကအခြေအကိစ္စမှာရက်ဝေးရနေတဲ့စဉ်အဆက်အသွယ်ပြတ်နေတဲ့ချစ်သူနဲ့ပြန်လဲအဆက်အသွယ်ရတာမျိုးကိုချစ်သူနဲ့ကိုခိတ္တခဏစိတ်ဆိုးစိတ်ကောက်ဖြစ်နေတဲ့လူတွေပြန်လဲပြီးတင့်မြတ်သွားတာမျိုးတွေတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။မနေ့ကအခြေအကိစ္စမှာပျော်ရွှင်စရာကိစ္စတွေတွေ့ကြုံလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အိမ်တော်ရေးကိစ္စမှာကိုယ့်ရဲ့မျိုးကိုယ့်ရဲ့ဆွေမျိုးတာချင်းဒါမှမဟုတ်လို့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေထဲကနေစဉ်တူတယောက်အိမ်အောင်ကြတာဒါမှမဟုတ်လို့ချင်းအိမ်အောင်ဟိုအိမ်
အိမ်တော်ပြုတ်မယ်ဆိုတဲ့သတင်းစကားတွေကြားရတတ်တယ်နောက်မို့ကျွန်တော်အလူမင်္ဂလာကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ်ပင့်တာဖိတ်တာတွေတွေ့ကြုံလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ခါအိမ်တွင်းကြီးကိစ္စနဲ့ပတ်သက်ပြီးကိုရီးရဲ့အိမ်တွင်းကြီးကိုတခြားလူတူတယောက်ကအတင်းပြင်းပြောတာတွေကြားသိရမယ့်အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ကားမပြင်းရသေးဘူးနောက်ပိုင်းကကျွန်တော်တို့အစိုးရဝန်ထမ်းရုံးဝန်ထမ်းအနေနဲ့မနေ့ကတွေ့ကြုံလာမယ့်ကျွန်တော်တို့ရဲ့တနေ့တာဗုဒ္ဓဟူသားသမီးရာဟုသားသမီးရဲ့ကံကြမ္မာတော့အထက်လူကြီးအပြောင်းလဲတွေဖြစ်တတ်ပါတယ်ကိုယ့်ပေါ်မှာအုပ်ချုပ်နေတဲ့လူကြီးအပြောင်းလဲတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်တကယ်လို့လူကြီးအပြောင်းလဲမရှိခဲ့ဘူးဆိုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့PCမှုတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ရှုပ်ထွေးမှုတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်လုပ်ငန်းကိစ္စနဲ့ခရီးသွားရတာတွေလည်းတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်စီးပွားရေးကိစ္စထည့်ဟောထားတွေလေသူစားမေရဲ့ဆရာကိုယ်ပိုင်လုပ်ငန်းဆိုတာစီးပွားရေးကိုအခြေခံပြီးဟောထားတာလေနော်ဒါမှကကျွန်တော်ကြာတာပရိသားသမီးတွေရဲ့တနေ့တာခံကြအောင်ဆက်ပါမယ်နော်မနေ့ကကျွန်တော်ကြာတာပရိသားသမီးတွေလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့သူများကမ်းလှမ်းခြင်းလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးဆက်သူရှယ်ယာကမ်းလှမ်းခြင်းခံရတတ်တယ်အစုအဆက်ရှယ်ယာနဲ့ပတ်သက်ပြီးပြုလုပ်ရတတ်ပါတယ်နောက်တစ်ခါလူမျိုးကြားရည်နဲ့ပတ်သက်ပြီးအကျိုးပေးနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကုန်တွယ်မှုအလုပ်လုပ်နေတဲ့လူတွေကုန်တွယ်အစည်းအဝေးမှုတွေအားပြန်ကောင်းလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်တယ်ပြီးတော့ကုန်ပစ္စည်းနဲ့ပတ်သက်ပြီးရောင်းဝယ်ဖောက်ကားနေတဲ့လူတွေအဆင်ပြေနိုင်တဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ကိုယ့်ရဲ့ဝယ်လက်အဟောင်းတွေနဲ့ပြန်လည်တွေ့ဆုံရတတ်ပါတယ်ပြီးတော့ကိုယ့်ဘောအထောက်အကူပြုတဲ့တကယ်ချင်းမိတ်ဆွေတွေနဲ့မနက်ဖြန်ကပြန်လဲပြီးတော့တွေ့ဆုံရတတ်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်မို့မနက်ဖြန်ကကျွန်တော်တို့ဂျာရာဘရီသားသမီးတွေကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေအောင်မြင်မှုတွေရရှိမဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ခင်ဗျာကောင်းပါတယ်ကျွန်တော်အေးစစ်စစ်လေးဟောတာပါအေးစစ်စစ်လေးပဲဟောချင်လို့လေအရင်အမြန်ဟောရင်အရင်ညောင်းသွားကြည့်လို့ပြီးတော့ live လုပ်ပြီးကိုလည်း flat ပြသွားတယ်ဒါကြောင့်နားပြီးတော့အေးစစ်ပဲဟောတာနေကောင်းပါတယ်ဘာမှမဖြစ်ပါဘူးမနက်ဖြန်ကဂျာရာဘရီသားသမီးတွေငွေကြီးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စိတ်ညစ်ပူပန်မှုတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြီးအကျက်တဲတစ်ခုခုပေါ်လာတတ်တယ်ဒါမှမဟုတ်လို့ရှိရင်အလုပ်ငန်းကိစ္စတစ်ခုကြောင့်ငွေကြီးလိုသူများစီမှာချီးရတာငှားရတာတွေနဲ့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ယောဂပိုင်းဆိုင်ရာနဲ့ပတ်သက်ပြီးမျက်လုံးအာရုံကြောတွေအားနည်းနေတတ်တယ်ပြီးရင်ခြေလက်ထိခိုက်ဒဏ်ရာရတာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မလို့အဆဆရရသတိထားဖို့အတွက်လိုအပ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးအားနည်းပါတယ်နော်ထိပေါက်ကိန်းမရှိသေးပါဘူးဂျာရာပရိသတ်သမီးတွေလက်ပံကအခြေအေးကိစ္စနဲ့ပတ်သက်ပြီးကိုချစ်သူနဲ့ကိုခေတ္တခဏခွဲခွာရတာမျိုးတွေ့ကြုံလာတတ်တယ်ကိုချစ်သူရဝေးခရီးသွားတာမျိုးဒါမှမဟုတ်လို့ချင်းအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့တနေ့တကြီးကိုပြောင်းရတာရွှေ့ရတာမျိုးကိုချစ်သူနဲ့ကိုခေတ္တခဏပေါ့နော်3-4ရက်1ရက်2ရက်လောက်အဆက်အသွယ်ပြတ်တာမျိုးတွေကိုချစ်သူနဲ့ကိုနဲ့လွမ်းဆွေးရတာမျိုးတွေ့ကြုံလာမယ်အချိန်ဒီပိုင်းခြားတစ်ခုလည်းဖြစ်ပါတယ်အိမ်တော်ရေးကိစ္စနဲ့ပတ်သက်ပြီးမနေ့ကအိမ်တော်ရေးအဆင်မပြေဖြစ်နေတဲ့အိမ်တွင်းရေးအဆင်မပြေဖြစ်နေတဲ့လူတွေအိမ်တွင်းရေးနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့အဆင်ပြေလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ယောက်ျားချင်းချင်းတယောက်နဲ့တယောက်လင်မယားချင်းချင်းတယောက်နဲ့တယောက်အဆင်မပြေဖြစ်တဲ့အပိုင်းတွေပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်ပြီးတော့သားသမီးရနာဖြစ်ထွန်းတဲ့အပိုင်းတွေကိစ္စနဲ့ပတ်သက်ပြီးတော့စီးပွားရေးအထောက်အကူပြုတဲ့အကြံဉာဏ်ကောင်းတွေကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းဒါမှမဟုတ်လို့ကိုယ့်ရဲ့ဆရာသမားတွေစီကနေတစ်ဆင့်ကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်အလောက်ကင်ခွင့်လန်းကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ဂျာရာပရိသတ်သမီးတွေမနက်ဖြန်ကကျွန်တော်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အများသူငါကိုကျွန်တော်တို့ကူညီပေးရင်းနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေပျက်စီးတာမျိုးအများသူငါကိုကူညီပေးရင်းနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စမှာအဆင်မပြေဖြစ်တာမျိုးတွေကြုံတွေ့လာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်လို့မနက်ဖြန်ကသူများအပူကိုယ့်အပူဖြစ်တတ်ပါတယ်သူများအပူကိုဝင်ပြီးတော့ကူညီပေးရင်းနဲ့ကိုယ်ကပူလောင်သွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မလို့ကူညီမှုတွေနည်းနည်းလေး short တင်တယ်မနက်ဖြန်ကကျွန်တော်တောက်ကြသားသမီးတွေဟောကြားပေးပါမယ်ပြီးွားရင်လေကျွန်တော်အစီအစဉ်တစ်ခုလုပ်ထားတယ်အဲ့ဒါအားလုံးနဲ့သက်ဆိုင်တဲ့ဟာလေးကျွန်တော်လုပ်ထားတယ်ဒါပေမဲ့အရှိတော့မဟောတော့တူတုတ်ပဲဟောပေးမယ်နော်ကျွန်တော်စီစဉ်ထားတာတစ်ခုရှိတယ်ပြီးတော့မှပဲပြောပြတော့မယ်အခုတော့အရင်ဟောလိုက်အောင်မယ်နော်ဆရာတဲ့ဒီနေ့တည်းထိခိုက်တန်းရနေပါတယ်ကြာတော့ပြီဟုတ်ကဲ့စနေတွေလာပါအောင်ခင်ဗျအခုတောက်ကြရောက်ပါပြီဆရာဝတ်သားနဲ့လက်ဖက်စားပြီးပြီကောင်းတယ်ဝတ်သားနဲ့လည်းပဲလိန်သွားတဲ့ငွေတွေပြန်ရအောင်စနေသမီးအဲ့ဒါတွေပြီးမှကျွန်တော်ဖတ်မယ်နော်ကျွန်တော်ဆက်ဟောလိုက်အောင်မယ်နော်တောက်ရသားသမီးတွေမနေ့ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရောင်းပန်းဝယ်ပန်းတာနေတတ်တယ်
ကိုယ့်ရဲ့ကုန်ပစ္စည်းအရောင်းဝယ်ဖြစ်နေတတ်တယ်ဈေးဆိုင်တွေနဲ့ပတ်သက်ပြီးအလှပြင်ဆိုင်စားတောက်ဆိုင်စသဖြင့်ဒီလိုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလှုပ်ဆောင်နေတဲ့လူတွေအောင်မြင်မှုရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကုန်တဲ့ပွဲစားတွေအတွက်မနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ဆက်သွယ်ကောင်းတွေရရှိလာမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်လုပ်ငန်းကိစ္စပွင့်လင်းမြင်သာမှုတွေရရှိလာမဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့လူယုံတက်တယ်လူတူတယောက်ကိုယုံကြည်ပြီးငွေကြေးချီးတာမျိုးလူတူတယောက်ကိုရမ်းယုံကြည်ပြီးလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမှုလုပ်တာမျိုးတွေတောက်ကြသားသမီးတွေရှောင်ကျဉ်သင့်ပါတယ်ကျမကြီးကိစ္စနဲ့ပတ်သက်ပြီးတောက်ကြသားသမီးတွေမနေ့ကကျွန်တော်အိမ်မိနာစီးတာမျိုးတွေဖြစ်တတ်တယ်မိုးရီမိတာပဲဖြစ်ရေချိုးမှားတာဖြစ်နော်အိမ်မိတတ်တယ်နာစီးတတ်တယ်သတိထားပါတိတ်ကြီးမားတော့မဟုတ်ပါဘူးနော်မနေ့ကတောက်ကြသားသမီးတွေချီရေးမှာတယောက်နဲ့တယောက်စိတ်တဘောထားချင်းကွဲလဲတာတွေတယောက်နဲ့တယောက်အယူဝါဒတဘောတရားချင်းမတူညီတာတွေကြောင့်အခိုက်ရန်ဖြစ်ပွားတာမျိုးတွေရန်ဖြစ်စကားများတာမျိုးတွေတောက်ကြသားသမီးတွေကြုံတွေ့ရလာတတ်တယ်ပြီးတော့ကိုယ့်ရဲ့ချစ်သူကိုယ့်နဲ့ချစ်ကြိုက်နေတဲ့လူတူဖျားတာနာတာကြမ်းမာရေးမကောင်းစားတယ်ဆိုတဲ့သတင်းစကားတွေလည်းကြားရတတ်တယ်။နောက်ဘက်ကတောက်ကြသားသမီးတွေတော့ကျွန်တော်တို့အချီးကိစ္စတိတ်အဆင်မပြေဘူးပြဿနာတွေနဲ့အရန်ရှုပ်ထွေးနေတတ်တယ်။ပြဿနာမဖြစ်ဘူးဆိုရင်ကိုယ့်ရဲ့ချစ်သူကြမ်းမာရေးညံ့တာဒါမှမဟုတ်လို့ရှိရင်နေထိုင်မကောင်းဖြစ်တာဆိုတဲ့သတင်းစကားတွေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။နောက်ဘက်ကအိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးငွေကြေးကိစ္စနဲ့ပတ်သက်ပြီးလက်လာပွင့်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။တောက်ကြသားသမီးတွေအိမ်တော်တွေအနေနဲ့လက်ဘကအလုပ်လုပ်ထားတဲ့ကိစ္စအနေနဲ့အဆင့်ကျွန်တော်တို့ငွေကြေးအမြတ်ဆုံးရရှိတာမျိုးဒါမှမဟုတ်လို့ရှိရင်ကန်ဆာမဲပေါက်တာချဲပေါက်တာထီပေါက်တာစသဖြင့်ဒီလိုကိစ္စတွေနဲ့ပတ်သက်ပြီးတော့ငွေကြေးလက်လာပါရရှိတတ်တယ်အလုပ်လုပ်တဲ့အခါမှာအောင်မြင်မှုရရှိတတ်တယ်ပြီးတော့မိတ်ဆွေအပေါင်းတင်တူတယောက်ကိုအကြောင်းပြုပြီးတော့ငွေဝင်လာနိုင်တဲ့အခွင့်အလမ်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်တယ်တောက်ရသားသမီးကျွန်တော်တို့အစိုးရဝန်ထမ်းရုံးဝန်ထမ်းတွေဟာမနေ့ကလုပ်ငန်းခွင်မှာစိတ်ပြပြဝမရောက်နေတာမျိုးတခြားနေရာအောင်စိတ်ရောက်နေတာမျိုးလုပ်ငန်းလုပ်ချင်စိတ်မရှိတာတွေကြောင့်လုပ်ငန်းလုပ်တဲ့အခါမှာကျွန်တော်တောက်ကြသားသမီးတွေအလွယ်လွယ်မှားတွေဖြစ်တတ်တယ်။ပြီးတော့အထက်လူကြီးတွေရဲ့စူပူခြင်းခံရတတ်ပါတယ်သတိထားပေးပါ။ Okay မနေ့ကကျွန်တော်တို့ကြုံတွေ့လာမဲ့စနေသားသမီးတွေရဲ့တနေ့တာကံကြမ္မာကိုဟောကြားပေးပါမယ်။ကျွန်တော်နောက်တဲ့အစီအစဉ်လေးတစ်ခုရှိပါတယ်အားလုံးကြိုက်မှာပါကျွန်တော်တော့ပင်ပန်းမှာပေါ့နော်ဒါပေမဲ့မိတ်ဆွေတို့တော့ကြိုက်မှာပါခဏလေးစောက်ပါပြီးရင်ကျွန်တော်ပြောပြပေးပါမယ်ကဲနောက်ဆုံးကြံတဲ့ကျွန်တော်စနေသားသမီးတွေရဲ့တဏိတာကံကြမ္မာကိုဟောကြားပေးပါမယ်နော်လက်ဘက်ကကျွန်တော်စနေသားသမီးတွေလှုပ်တဲ့အခါမှာလူယုံတတ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့စနေသားသမီးတွေဟာမနေ့ကဆုံးရှုံးနေတာမှုတွေများနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အလုပ်လုပ်တဲ့အခါမှာခက်ခဲများစွာနဲ့ကြုံတွေ့ရတတ်တယ်ဒါကြောင့်မို့မနေ့ကကိုပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့စနေသားသမီးတွေကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးဒုက္ခယူဆိုင်ဖို့အတွက်လိုအပ်ပါတယ်စနေသားသမီးတွေငွေကြေးကိစ္စမှာမိတ်ဆွေအပေါင်းအသင်းအနေနဲ့ငွေကြေးအရှုပ်ချင်းလုပ်ထားတဲ့လူတွေသတိထားပါမိတ်ဆွေအပေါင်းအသင်းတွေကိုငွေချီးထားတဲ့လူတွေပြီးသွားတယ်ကိုယ့်ရဲ့အတိမိတ်ဆွေတွေကိုယုံကြည်ရပါတယ်ဆိုပြီးငွေချီးထားတဲ့လူတွေသတိထားပါငွေကြေးကိစ္စနဲ့ပတ်သက်ပြီးပြဿနာဖြစ်တာမျိုးလိမ်လည်တာမျိုးငွေမပေးနိုင်တာမျိုးကိုယ်ငွေတကယ်လို့အဲ့လိုတောင်းတဲ့အခါမှာငွေကြေးပတ်သက်နဲ့ငွေကြေးကိစ္စနဲ့ပတ်သက်ပြီးပြန်မရတာမျိုးတွေတွေ့ကြုံလာမယ်အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မို့စနေသားသမီးတွေသတိထားပါကျမရဲ့ကိစ္စနဲ့ပတ်သက်ပြီးတော့စနေသားသမီးတွေကမနက်ဖြန်ကခေါင်းထိုးခေါင်းကိုက်ဖြစ်တတ်တယ်နောက်တစ်ခါခါနာတာခါကိုက်တာတွေ့ကြုံလာမယ်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်စနေသားသမီးတွေမနက်ဖြန်ကအခြေအနေကိစ္စနဲ့ပတ်သက်ပြီးတော့ဘာမှမဟုတ်တဲ့ကိစ္စနဲ့စကားများရန်ဖြစ်ရတတ်တယ်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့သုံးပွင့်ဆိုင်ဇလန်ကိုချစ်သူကကိုဦးတူတာပဲဖြစ်ဖြစ်နော်တဝန်တူတာပဲဖြစ်ဖြစ်ကိုချစ်လို့ပဲဖြစ်ဖြစ်ပေါ့နော်မစီမဆိုင်ကိုလှုပ်တီဖြစ်စေမလှုပ်တီဖြစ်စေအဆွဲပြောဆိုခံထိတာတွေမနက်ဖြန်ကစနေသားသမီးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်အိမ်တော်ရေးကိစ္စနဲ့ပတ်သက်ပြီးတော့အိမ်တော်ဘက်တွေနဲ့ကျွန်တော်တို့စကားများရန်ဖြစ်ရတတ်ပါတယ်နှစ်ဖက်မိဘတွေကြောက်တော့၎င်းနှစ်ဖက်ဆွေမျိုးတွေကြောက်တော့၎င်းစနေသားသမီးတွေအိမ်တော်တွေအနေနဲ့ကတော့မနက်ဖြန်ကကျွန်တော်တို့ရန်ဖြစ်ရတာစကားများရတာကိုယ့်ရဲ့အိမ်တော်ဘက်နဲ့အငင်းကုန်ဖြစ်ရတာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်တယ်ပြီးသွားရင်ကျွန်တော်တို့မနက်ဖြန်ကအစိုးရဝန်ထမ်းရုံးဝန်ထမ်းတွေကိုယ့်ဘက်ကယုံကြည်စွာနဲ့တိုင်ပင်ထားတဲ့မိတ်ဆွေတွေကိုယ့်ကိုတစ္ဆာဖောက်တာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ဘက်ကတော့တေတီချာချာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရင်းနေဖွင့်ကိုယ့်ရဲ့မိသားစုကိစ္စနဲ့ရင်းနေဖွင့်တိုင်ပင်ပြောဆိုအကြံဉာဏ်တောင်းပြီးသွားရင်အဲ့ဒီလူတွေကကိုယ်အတင်းဖြစ်နေပြောတပုတ်လေလွတ်နေပြောဒါကြောင့်မလို့လူယုံတတ်တယ်မနက်ဖြန်ကသတိထားပါအဲ့တော့ကျွန်တော်တို့နောက်ထပ်အစီအစဉ်လေးတစ်ခုပြုလုပ်ထားပါတယ်
အဲ့ဒီအစီအစဉ်ကတော့ကျွန်တော်တို့အခုကတော့ရက်နဲ့ဟောတာပေါ့နော်တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူးကြာတာပြီးတောက်ကြစနေတနင်္ဂနွေဆိုတဲ့ကျွန်တော်တို့9ရက်တာသမီတွေအတွက်ဆိုခေါ်ပါတယ်အခုကတော့ကျွန်တော်တော့နည်းနည်းပင်ပန်းနေတို့တော့ကျွန်တော်ပြောချင်တယ်ကံကောင်းလားကံဆိုးလားဘာဖြစ်လာနိုင်လဲဆိုတော့အတူလေးပဲကျွန်တော်ဟောတော့ပဲဘာဖြစ်လဲဆိုတော့ဟောမှာအားလုံးပေါင်း30နဲ့1ရက်ရှိတယ်အဲ့ဒီလူတွေကိုအကုန်ဟောချင်တာ31ရက်ဆိုတာကျွန်တော်1ရက်နေ့မွေးတဲ့လူ2ရက်နေ့မွေးတဲ့လူ3ရက်နေ့မွေးတဲ့လူအဲ့လိုလူတွေခွဲခြားပြီးဟောပေးချင်တယ်အဲ့ဒီလူတွေကိုဒီလိုမျိုးကျွန်တော်ဟောနိုင်မယ်ဆိုလို့ရှိရင်ပြီးမှမဟုတ်တော့အရန်ကြာသွားနိုင်မယ်တရက်နေ့ကစမယ်ဆို31ရက်နေ့နားထောင်တဲ့လူဆိုရင်တော်တော်ကြာကြာကြီးမှနားထောင်နိုင်မယ်အဲ့တော့ကျွန်တော်ပြောချင်တာတခုကကျွန်တော်ကတ်တွေကိုအများကြီးမလှန်တော့ဘူးလူမှုရေးတွေစီးပွားရေးတွေအိမ်အောင်ရေးတွေကျန်းမာရေးတွေအချစ်ရေးတွေကျွန်တော်မဟောတော့ဘူးတို့တော့မနေ့ကဘာဖြစ်လာနိုင်လဲမနေ့ကကံကောင်းလားကံဆိုးလားကံအညံ့နေလားအတင်းတင်လားဘယ်လိုလုပ်တင်လဲဆိုတာတော့ကျွန်တော်ဝေဖန်ပြီးတော့သုံးသပ်ပေးမယ်အဲ့ဒီအစီအစဉ်လေးကိုကြိုက်ပါလားကြိုက်မယ်ဆိုရင်ကျွန်တော်နေ့တိုင်းအဲ့လိုဟောမယ်ဟောလို့ဟုတ်ကဲ့အဲ့ဒါအဆင်ပြေတယ်ဆိုကျွန်တော်အခုစလိုက်အောင်အင်္ဂလိပ်လိုပါဗမာလိုမဟုတ်ပါဘူးအင်္ဂလိပ်လိုမိုးရက်ပေါ့ကျွန်တော်1ရက်နေ့ကနေစမယ်လေနော်1ရက်နေ့2ရက်3ရက်4ရက်5ရက်6ရက်9ရက်10ရက်9ရက်10ရက်17 12 13 14 15 16 17 18 19ကနေစပြီးတော့31ရက်နေ့မွေးတဲ့လူတွေအထိကျွန်တော်ဟောပေးမယ်အဲ့တော့30ခုတော့ဟောအောင်ပါဆိုတော့ခဏလိုမျိုးလူမှုရေးတို့စီးပွားရေးတို့အိမ်အောင်ရေးတို့ဘာရေးညာရေးတို့ကြတော့ထည့်ဟောမယ်ဆိုရင်ကျွန်တော်မိုးလင်းသွားနိုင်မယ်ဒါပေမဲ့ပို့ပြီးပြည့်စုံတာပေါ့နော်အဲ့တော့အခုခဏကျွန်တော်အယောင်နဲ့ပတ်သက်ပြီးမေးထားတယ်နော်ခဏနဲ့ပတ်သက်ပြီးမေးထားတယ်အဲ့ဒါလေးကိုအရင်တင်ဆက်ပေးမယ်ပြီးသွားရင်ကျွန်တော်အဲ့လိုလေးဟောပေးမယ်နော်အချိန်လေးတော့နည်းနည်းလေးတော့စောက်ပေးနော်ဟောချင်တာတွေကများနေလို့ခဏပါလေအယောင်လားဟာလားအယောင်မေးတာဟာလားအယောင်မပြောပေးတာကြာပြီနော်โอเคခဏကျွန်တော်တို့အယောင်မေးထားတဲ့လူတွေကိုကျွန်တော်ဟောကြားပေးပါမယ်မနေ့ကကျွန်တော်တို့တင်းငွေသားသမီးတွေကျွန်တော်တို့အကျိုးပေးနေတဲ့အယောင်ကိုပြောပါဆိုလို့ရှိရင်အယောင်နေနဲ့ကတော့ကျွန်တော်အနက်ရောင်ရွေးချယ်ပေးရမှာဖြစ်ပါတယ်အနက်ရောင်မဲနဲ့နေတဲ့အယောင်ဒီလိုအယောင်တွေကတင်းငွေသားသမီးတွေအတွက်အကျိုးပေးနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်နောက်ကကိန်းကနန်းအနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့တင်းငွေသားသမီးတွေကကျွန်တော်တို့6-5ပါတဲ့ခဏန်းတွေဟာတင်းငွေသားသမီးတွေအတွက်အကျိုးပြုနေတဲ့ခဏန်းတွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်မနက်ဖြန်ကထီတွေပိုက်ထိုးတဲ့အခါကျရင်6ကနန်းပါတာတွေ9ကနန်းပါတာတွေရွေးချွေကောက်နှောက်ပြီးတော့ထိုးမယ်ဆိုကိုတက်ပို့ပြီးတော့ကန်အကျိုးပေးနိုင်တယ်လို့ကျွန်တော်အနေနဲ့ဟောကြားပေးချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကြုံတွေ့လာမယ်ကျွန်တော်တင်းလာသားသမီးတွေအကျိုးပြုနေတဲ့ရောင်ကတော့ကျွန်တော်တို့အဝါရောင်ဖြစ်ပါတယ်အဝါရောင်အကျိုးပြုနေပြီးတော့ကျွန်တော်ကန်ကောင်းစေမဲ့ခဏန်းကိုရွေးချယ်ပေးပါဆိုရင်ကျွန်တော်8-3အသွဲတွေဟာတင်းလာသားသမီးတွေအတွက်ကန်ကောင်းနေတဲ့ခဏန်းတွေဖြစ်ပါတယ်
Whenever case out the cuckoo build up a baby, canan in a lucky canan you chame, so in Lucian, cannot of your shit don't do area. General Jubini, Chini, Pancha the Coop Chapare. Not a guard, General Inga, Dadamidi, Jubi, Yawan, General Apia Young Chapare, Apia Young, Inga, Dadamidi, Jubini, Bido. Inga, Dadamidi, Jubu, Canal, Uche, was General Chowley, a duelia, Inga, Dadamidi, Jubini, the Canani, Chapare. Never Tito Gene, Damon Lucien, located at Patabido Canan, Uche, solution, General Chowley, a duelia, Uche, Pumugo, Argon Valley man. Whenever General Bodu Tadami, Yao Tadami, Yaro, General Nino Young Argon, Nino Young Argon, a Jubu, Canani, Joba, so in General Nati, a duelia, Jubuni, I don't Argan and Ticanania, General Bodu Tadami, Yao Tadami, a Jubuni, Canani Chapare, Tajamlo General. Tito de Cabe, Long and Kisan and Patabi can UH de Cabe Pipsipano, General Na, a tip to it, UH Bido, Tulone Mare. Nadaga, General Charabita, the media to a Jubuni, a young UH Beba, so you know, General Tata, young Yosha young, a Jubuni Mare, Sura, a young Kala, Yosha in a Kala, the Muram Hobu, no? My Piauja young, Tata young, Kala, Yosha in a Kala, Solo Chipare. Gangozi me. Canal, UHB Piba, so in General Tomia, Nga, Tueria, General Charabri, Tatami, UH in a canani Pipare, Tomia, Nga, Tueria, Kotra, a Jubin in a canan, a Jubin in a chini Panchat Kuda Pipare. Taja Tatami, General, a Jubin in a young UH BMS, a saying young Jubini Mare. Whenever I Taja Tatami, General Gelo, a council canan, go UH Piba, so in all, General in the Aro, Conton to a UH BM Pipare. Taja Tadami, whenever I connect canani, Tom Canani, I go to a Jubu canani, Pipare. Naraga General, Sunny Tadami, Dogaro, a few young Jubini, Chini, Baja the Coop Pipare. Ara Sunny Tadami, UH BM Canal, Manapanga, General Tom Canani, Naraga Tick Canani, Jubini, Chini, Baja the Coop Pipare. Sunny Tadami, Dogaro, a few young Jubini, Tom and Tick Canani, Jubini, Chini, Baja the Coop Pipare. A good general Hojam as he said, General Tom Satia, Machine, Koya Muni, Penny Muitales or Coaco, say him on Mapiwa, General Tayani and his Sabido, Hojabiame, Tom Satiani tea. So, Tom Satiani Muide Ludiaro, the Kelo, Pombi Mishibu, Goni and Jame, solution or Jonathan, Sangamani Lao, Jabidoma, Winchina, at all option. No? Or take Canan Tamari and it's in Sahova, no? Along with Larina Jama, General Colo, Labido, no Sabina, General Quinobiva, comment in Yane Ludi, comment in Yane, the General Diniani, Saint Mingala, no Sata Ludi, General Diniani, Saint Piamida, a Colongo, Mingala, the chain, a Colon, no Sabiati, I don't know, Peter Hojamus in the Sachamare. They are named Wade Ludiana in Sava, no? Brabanga, General, they are named Wade Ludia. Pinya Ikisa and Patabi Sound Yade Kama, a Jubimu accountable. Pido, Mibari, so Soma, Zagari, Jana, Machini, Baja the Group Shapare. Whenever I take an antamari, can't you do me solution? General Biba Siatamari, Zagao, Natama, Siatama Zagari, Natama, Pinya in a Pata located Sound Yasia Shida, Jubi Machini, Baja the Group Yade. I don't take an antamari, whenever can't call me, need a needle, General in a don't tap it up, Hoja Pichamare. Nayane, Muide Ludiaro, Manapanga, Jam Yame, Chini, Panja the Kupchapare. Go to Mia Jala Puramo, Goya Tangaji, Mesuri, Jap, Goba, Jam Yalo Pietade, Goya Tangaji, Mesuri, Yam, Pielo, Zagamia, Goya Tangaji, Mesuri, Pietanario, Kuni, Pishin, Pelo, Arigani the Saint Goba, Tumia Manalu, Jenny Canada, Tumia Takai Jenny Canada, Tajamulo, General Manapanga, Nayani, Muide Ludia, Candia Api Domezo, Yane, McKinney, Chini, Panja the Coup. Pitabare Never General Tonyani, Muni de Ludia, Pawunjine, Assembly Pita Muri, Pawunjine, General Tahasa, Matera Muri, Lopo Kaipat in the Tasa, Matera Muri, Dujo, Machini, Panja Group Japare. Pero a Yansay lawn in a chin, a Yansay sand in a chini, Panja Group at the Jomo, a Lolo de Kama, Mama Yin to Cuckoo Pipo that day, Tajamo Tonyane, Muide Ludia, to Kangan and Never Pipo would are gone in a chini, Panja Group Japare. Whenever I general John Trailer, General Lee, my witch,
တဲ့လူတွေဟာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့နေရာမှာအောင်မြင်မှုတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးငွေကြေးအမြတ်ဆုံးတွေရရှိမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ငွေကြေးကံပွင့်လင်းနေတဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။၄ရက်နေ့မွေးတဲ့လူတွေကိုစားပြုပြောတဲ့ဟော့ကင်ဖြစ်ပါတယ်။ဒါကြောင့်မလို့၄ရက်နေ့မွေးတဲ့လူတွေဟာငွေကြေးကိစ္စနဲ့ပတ်သက်ပြီးငွေကြေးလက်လာပါတွေဖြစ်ထွန်းမဲ့ရောင်းမဝယ်ပန်းတွေတာနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။နံပါတ်9ရက်နေ့မွေးတဲ့လူတွေရဲ့ဟောဆန်ကိုဟောကြားပေးပါမယ်။9ရက်နေ့မွေးနေတဲ့လူတွေကမနက်ဖြန်ကကျမ်းမာရေးကိစ္စနဲ့ပတ်သက်ပြီးဘိုင်းအောက်တာဘိုင်းနာတာone shot one ပြတ်စသဖြင့်ဒီလိုကိစ္စတွေနဲ့ပတ်သက်ပြီးကျမ်းမာရေးညံ့နေတာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့ပူဆွေးဝမ်းနည်းမှုတစ်ခုခုကြုံတွေ့ရတတ်ပါတယ်မနက်ဖြန်က9ရက်နေ့မွေးတဲ့လူတွေဟာထိုကိစ္စတွေနဲ့ပတ်သက်ပြီးတော့သတိထားဖို့အတွက်လိုအပ်ပါတယ်မနက်ဖြန်ကကျွန်တော်တို့6ရက်နေ့မွေးတဲ့လူတွေဟာအလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးရှုပ်ထွေးမှုတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်မနက်ဖြန်ကကျွန်တော်တို့ကြုံတွေ့လာမယ့်6ရက်နေ့မွေးတဲ့လူတွေကလုပ်ငန်းကိစ္စအရှုပ်ရှင်းတွေမိသားစုအရှုပ်ရှင်းတွေနဲ့ကျွန်တော်တို့ဖြည့်ရှင်းနေရယူအချိန်ကုန်နေတတ်တယ်ထို့ကြောင့်6ရက်နေ့မွေးတဲ့လူတွေဟာစိတ်ရှုပ်မှုကြုံတွေ့လာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်9ရက်နေ့မွေးတဲ့လူတွေဟာမနက်ဖြန်ကစိတ်ကိစ္စနဲ့ပတ်သက်ပြီးတော့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အားနေတယ်ဟိုဟာလှုပ်လဲစိတ်မပါဘူးဒီဟာလှုပ်လဲစိတ်မပါဘူးတက်တက်ကြွကြွမရှိဘူးလေးလံထိုင်းပိုင်းနေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်အလုပ်လုပ်တဲ့ခါမှာတက်တက်ကြွကြွမရှိဘူးလူမှုပေါင်းသင်းရေးဆက်ဆံကဏ္ဍမှာလည်းလှုပ်ဆောင်မှုအတွက်အမတန်ကိုယ်အနေနဲ့ဟိုကလည်းစိတ်မပါဘူးဒီကလည်းစိတ်မပါဘူးဟိုလည်းမသွားချင်ဒီလည်းမသွားချင်ကိုယ့်ရဲ့စိတ်နဲ့ကိုယ်ကိုကအစင်မပြေဖြစ်နေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်ပြောမယ်ဆိုလို့ရှိရင်အပြင်းတက်တယ်လို့ပဲခေါ်မလားဒါမှမဟုတ်လို့ရှိရင်စိတ်ပါတက်ကြွမှုအားနေတယ်လို့ပဲခေါ်မလားထို့လိုကိန်းကနန်းနေနဲ့ပြည့်နေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်ရှင်းနေမွေးတဲ့လူတွေကိုကျွန်တော်အနေနဲ့ဟောကြားပေးပါမယ်ရှင်းနေမွေးတဲ့လူတွေကမနက်ဖြန်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းအရင်းနေတဲ့စကားများရန်ဖြစ်ရတာအခြေတင်စကားများရတာအတွေ့အကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းကြားထဲမှာတယောက်နဲ့တယောက်နားလည်မှုသဘောထားချင်းတွေကွဲလွဲတာကြောက်နဲ့ကြောက်ကျွန်တော်တို့ရန်ဖြစ်တာစကားများတာတွေမနက်ဖြန်ကအနည်းချင်းဖြစ်လာနိုင်တယ်သတိထားပေးပါမနက်ဖြန်ကကျွန်တော်တို့9ရက်နေ့မွေးတဲ့လူတွေကိုကျွန်တော်ဟောကြားပေးပါမယ်မနက်ဖြန်က9ရက်နေ့မွေးတဲ့လူတွေအခြေကိစ္စနဲ့ပတ်သက်ပြီးစမ်းပွင့်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့အခြေအဆင်မပြေတဲ့လူတွေပြန်လည်ပြီးတော့အဆင်ပြေလာနိုင်မယ်။အခြေရေးရာနဲ့ပတ်သက်ပြီးတော့စမ်းပွင့်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အများသူငါရဲ့ချစ်ချင်းခံရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အများသူငါရဲ့မေတ္တာခံစားရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။10ရက်နေ့မွေးတဲ့လူတွေကိုကျွန်တော်အနေနဲ့ဟောကြားပေးပါမယ်။နံပါတ်10ရက်နေ့မွေးတဲ့လူတွေကအလုပ်ကိစ္စနဲ့ပတ်သက်ပြီးဘာပဲလုပ်အဆင်မပြေဖြစ်တတ်ပါတယ်။ကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးအားနည်းနေတတ်ပါတယ်။ဒါကြောင့်မလို့မနက်ဖြန်ကအင်္ဂလိပ်လို10ရက်နေ့မွေးတဲ့လူတွေဟာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအသက်နိုင်ဆုံးသတိထားပြီးတော့လှုပ်ဆောင်ပါ။တက်နိုင်မယ်ဆိုရင်လုပ်ငန်းကိစ္စကိုမပြုတ်လောက်တာပုံမှုပြီးတော့ကောင်းမှုပါလိမ့်မယ်။ဥပမာရင်းနှီးမြှုပ်နှံမှုပြုလုပ်အောင်မှာတော့လုပ်ငန်းတစ်ခုခုအသစ်စတင်ပြီးလုပ်အောင်မှာတော့ဆိုလို့ရှိရင်မနက်ဖြန်ကကျွန်တော်တို့ရှောင်ကျင်တင်တယ်10ရက်နေ့မွေးတဲ့လူတွေတော့ပေါ့နော်။နောက်တစ်ခါမိသားစုအိမ်တွင်းရေးပြဿနာတွေလည်းနည်းနည်းရှုပ်ထွေးတတ်တယ်သတိထားပေးပါအဲ့တော့ okay ကျွန်တော်နောက်ထပ်17ရက်နေ့နဲ့ပတ်သက်တဲ့အပိုင်းခြားကိုဟောကြားပေးပါမယ်17ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကလက်ဆောင်ပစ္စည်းတစ်ခုခုရတတ်ပါတယ်ဒုံမို့ကိုယ့်ကိုသူများချီးကျူးတာဒုံမို့ကိုယ့်ကိုသူများဘယ်လိုခေါ်မလဲကောင်းတဲ့ပြောဆိုတာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်မနက်ဖြန်ကကျွန်တော်17ရက်နေ့မွေးတဲ့လူတွေကပျော်ရွှင်မှုတစ်ခုခုရရှိတတ်တယ်ဒုံမဟုတ်လက်ဆောင်ပစ္စည်းတစ်ခုခုရရှိတတ်တဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်12ရက်နေ့မွေးလူတွေကမနက်ဖြန်ကလုပ်ငန်းကိစ္စမှာအရှုံးပေါ်တာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဆုံးရှုံးမှုငွေကြေးဆုံးရှုံးမှုတွေပေါ်ပေါ်တတ်တယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးဆုံးရှုံးမှုတွေပေါ်ပေါ်တတ်တယ်လူမှုရေးကိစ္စတွေမှာစိတ်မရှိတဲ့အပိုင်းလေးတွေမနက်ဖြန်က12ရက်နေ့မွေးတဲ့လူတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်မနက်ဖြန်ကကျွန်တော်73ရက်နေ့မွေးတဲ့လူတွေဟာစာချုပ်စာတမ်းကိစ္စစင်းစရာကိစ္စနဲ့ပတ်သက်ပြီးအလုပ်ရှုပ်ရတတ်ပါတယ်နောက်တစ်ခါကိုယ့်ရဲ့လက်အောင်ငယ်သားကိုယ့်ရဲ့ညီငယ်ညီမငယ်တွေကြောင့်စိတ်အနှောက်အယှက်ကြုံတွေ့ရတာမျိုးတွေဖြစ်ပေါ်လာနိုင်တယ်ပြီးသွားတဲ့ခါကျရင်ရင်ဘတ်အောက်တာရင်ဘတ်နာတာနဲ့ပတ်သက်ပြီးတော့ခံစားနိုင်ရပါတယ်သတိထားပေးပါနံပါတ်14ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကအိမ်မှာမီးလောင်တာမီးလန့်တာလျှက်စစ်ဝါယာရှော့ဖြစ်တာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်လင်မယားချင်းချင်းချစ်သူချင်းချင်းစကားများတာတွေရန်ဖြစ်တာတွေမနက်ဖြန်ကတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အများသူငါတွေးထိုးမှုအများသူငါမနာလိုမှုကြုံတွေ့ရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်
15 ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကအချီကိစ္စနဲ့ပတ်သက်ပြီးတော့အချီနဲ့လမ်းခွဲတာမျိုးတွေတွေ့ကြုံလာမယ်ချင်းဒီပိုင်းခြားတစ်ခုဖြစ်ပါတယ်အချီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မနက်ဖြန်ကချစ်သူနဲ့ပြတ်သွားတာဒါမှမဟုတ်လို့ချစ်သူနဲ့ကျွန်တော်တို့အကြီးကျယ်စကားများတာတယောက်နဲ့တယောက်အစစ်မပြေဖြစ်တာတွေတွေ့ကြုံလာမယ်ချင်းဒီပိုင်းခြားတစ်ခုဖြစ်တယ်ကိုယ့်ဘက်ကစေနာထားပြီးတော့လှုပ်ဆောင်ပေးတဲ့ကိစ္စတွေမှာဝေဒနာပြန်ရတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အထူးဂရုစိုက်ပေးပါနံပါတ်15ရက်နေ့မွေးတဲ့လူတွေကိုကိုစားပြုပြောခြင်းဖြစ်ပါတယ်နံပါတ်16ရက်နေ့မွေးတဲ့လူတွေဟာမနက်ဖြန်ကအလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအခြေတင်စကားများရတာတွေ့ကြုံလာရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးငြင်းကုန်ဖြစ်ရတတ်ပါတယ်နံပါတ်19ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကမိသားစုရေးရာကိစ္စတွေဖြည့်ရှင်းပေးရတတ်ပါတယ်ကိုယ့်ရဲ့မိသားစုရေးရာတွေကိုယ့်ရဲ့အိမ်တွင်းရေးပြဿနာတွေဖြည့်ရှင်းရမယ့်အခြေအနေပိုင်းခြားတစ်ခုကိုတွေ့ကြုံလာရနိုင်ပါတယ်နံပါတ်18ရက်နေ့မွေးတဲ့လူတွေဟာမနက်ဖြန်ကမိသားစုအတွင်းရေးမှာငွေကြီးကိစ္စဆုံးရှုံးမှုငွေပြောက်တာတန်ဖိုးကြီးပစ္စည်းတွေတစ်ခုခုပြောက်တာရှာတာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဒါကြောင့်လို့ငွေကြီးဆုံးရှုံးမှုတွေပေါ်ပေါ်တက်တယ်မနက်ဖြန်ကနံပါတ်18ရက်နေ့မွေးတဲ့လူတွေကအိမ်အပြောင်းရွှေ့ဖို့အတွက်ပြုလုပ်ထားတဲ့လူတွေအယောင်းဝယ်ကိစ္စနဲ့ပတ်သက်ပြီးပြုလုပ်ထားတဲ့လူတွေအလွဲကျော်ဖြစ်တတ်တယ်သတိထားပေးပါ19ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဘယ်ကိစ္စနဲ့ပဲပတ်သက်လုပ်တဲ့အခါမှာကြက်တဲပင်ပန်းခက်ခဲလှုပ်ဆောင်ရတတ်ပါတယ်ခါတိုင်းရက်တွေနဲ့မတူဘဲနဲ့ကျွန်တော်တို့ပုံမို့ပြီးတော့အားဆိုင်ပြီးတော့လှုပ်ဆောင်ရတာမျိုးပုံမို့ပြီးတော့ခက်ခဲရတာမျိုးတွေမနက်ဖြန်ကတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါပေမဲ့စူးစမ်းနိုင်အောင်မြင်မှုရရှိတဲ့အတွက်ကြောင့်စိတ်ဓာတ်တော့မကြပါနဲ့နံပါတ်20ရက်နေ့မွေးတဲ့လူတွေကိုကိုစားပြုဟောခြင်းဖြစ်ပါတယ်20ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကလူပေါင်းမှားတတ်ပါတယ်ဆရာတင်မှားတတ်ပါတယ်ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအများသူငါအကူအညီတောင်းကမှာကိုယ့်ကိစ္စပို့ဆိုးသွားတတ်ပါတယ်ဒါကြောင့်မနက်ဖြန်ကအတက်နိုင်ဆုံး20ရက်နေ့မွေးတဲ့လူတွေကကိုယ့်အလုပ်ကိစ္စကိုကိုယ့်ဟာကိုယ်ဖြည့်ရှင်းတာပုံမကောင်းပါလိမ့်မယ်လူတစ်ဖက်သားကိုမိကိုတာလူတစ်ဖက်သားကိုအားကိုးတာလူတစ်ဖက်သားကိုအကူအညီတောင်းတဲ့ကိစ္စတွေတိတ်မလုပ်ပါနဲ့ကိုယ့်ရဲ့ပြဿနာကိုယ့်ရဲ့လုပ်ငန်းကိစ္စပုံမပြီးတော့စိုးသွားတတ်ပါတယ်သတိထားပေးပါ21ရက်နေ့မွေးတဲ့လူတွေရဲ့ကံကြမ္မာဖြစ်ပါတယ်လုပ်ငန်းကိစ္စအဆက်အသွယ်ကောင်းတွေပြန်လည်ပြီးတော့ပွင့်လင်းလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်21ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ပိတ်ဆို့နေတဲ့အလုပ်တွေပြန်လည်ပြီးတော့ပွင့်လင်းလာမယ်ရောင်းမဝယ်ပန်းတွေတာလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အဆက်အသွယ်ကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးသတင်းစကားကောင်းတွေကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်နံပါတ်22ရွေးချယ်နံပါတ်22ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကကိုယ်ကိစ္စမဟုတ်ပဲသူများပြဿနာတွေဖြေရှင်းပေးရတတ်ပါတယ်သူများကိစ္စသူများပြဿနာဝင်ပါပေးရတာသူများပြဿနာတွေကကိုယ့်အကိုအိမ်မှာနေလဲလာပြီးတော့တိုင်ပင်တာရောက်လာတာကိုယ်ကိစ္စမဟုတ်ပဲသူများကိစ္စရင်းနဲ့ချိန်ကုန်တတ်တယ်သူများကိစ္စရင်းနဲ့ပတ်သက်ပြီးခေါင်းရှုပ်ရတတ်ပါတယ်သတိထားပေးပါခုနိုင်ပါဆင်းပြီဆိုတဲ့လူ23ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကပတ်ဝန်းကျင်အပေါင်းအသင်းတွေကြားထဲမှာကိုယ့်ရဲ့23ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကပတ်ဝန်းကျင်ပေါင်းတင်ကြတဲ့မှာနာမည်ကောင်းရတတ်တယ်ပြီးွားရင်တကယ်ချင်းပေါင်းတင်မိတ်ဆွေတွေနဲ့ခရီးတစ်ခုခုသွားဖို့အတွက်တိုင်ပင်ဆွေးနွေးရတဲ့ကိစ္စတွေကြုံတွေ့လာတတ်တယ်ခရီးသွားဖို့အတွက်ကြံစည်ထားတဲ့ကိစ္စတွေထမြောက်အောင်မြင်မှုရရှိမဲ့အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်24ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကငွေကြေးကိစ္စနဲ့ပတ်သက်ပြီးမထင်မှတ်ထားဘဲနဲ့ကံကောင်းတတ်ပါတယ်ကိုယ့်ဘက်ကအစင်မပြေဘူးလို့တွေးထားတဲ့လုပ်ကိစ္စတွေပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်ကိုယ့်ဘက်ကခက်ခဲတယ်လို့ထင်တဲ့ကိစ္စတွေကဘာမှမဟုတ်တဲ့ကိစ္စနဲ့ပြန်လည်ပြီးတော့လွယ်ကူတတ်ပါတယ်ဒါကြောင့်မလို့မနက်ဖြန်က24ရက်နေ့မွေးတဲ့လူတွေကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ခက်ခဲနေတာတွေအကုန်လုံးဟာအဆင်ပြေဖို့အတွက်လာကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးနဲ့ခက်ခဲနေတဲ့လူတွေက24နဲ့မွေးတဲ့လူတွေကမနက်ဖြန်ကကိုယ့်ကိုလူတူးတစ်ယောက်ရဲ့အကူအညီဆောင်ပါမှုငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ရရှိမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်25ရက်နေ့မွေးတဲ့လူတွေကမိသားစုကြောင့်ငွေကုန်ကြေးကျဖြစ်တာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်ပြီးတော့ကိုယ်နဲ့ပတ်သက်နေတဲ့လူတွေရဲ့အကူအညီတောင်းခံခြင်းငွေကြေးချီးခြင်းတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်26ရက်နေ့ရွေးချယ်ထားတဲ့လူတွေဟာအလုတ်ပြုတ်နေတဲ့လူတွေတောင်မနက်ဖြန်ကအလုတ်ပြန်လဲပြီးတော့ရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဆုံးရှုံးသွားတဲ့ငွေကြေးတွေပြန်လဲပြီးတော့ရရှိတတ်တယ်ပြီးတော့တဲ့ခါကျရင်ကျွန်တော်တို့
ကိုယ့်ရဲ့ဆရာသမားကိုယ့်ရဲ့မိဘကနေတဆင့်ကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးလမ်းပြမှုလမ်းညွှန်မှုအကြံဉာဏ်ပေးမှုခေါင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အစိုးရဝန်ထမ်းရုံးဝန်ထမ်းတွေကမနက်ဖြန်ကလစာတူဖို့အတွက်အပြောင်းရွှေ့တင်ထားတဲ့လူတွေအတွက်သတင်းစကားကောင်းကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်ကျန်းမာရေးမကောင်းတဲ့လူတွေကျန်းမာရေးပြန်လည်ပြီးတော့ကောင်းမွန်လာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်29ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ပင်ပန်းမှုတွေကြုံတွေ့လာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။လုပ်ငန်းခွင်မှာအလုပ်ကြတာအယောင်းဝယ်ဖြစ်ထွန်းနေတာကြောင့်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ပင်ပန်းမှုတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ငွေကြေးလက်လာပါတွေကလုပ်ငန်းကိုအခြေပြုပြီးတော့ငွေကြေးဝင်လာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။နောက်တစ်ခါကိုယ့်ရဲ့ဝန်ထမ်းတဦးတယောက်အလုပ်ကထွက်သွားတာမျိုးကိုယ့်ရဲ့ဝန်ထမ်းတဦးတယောက်အလုပ်မလာတာမျိုးတွေလည်းတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။ကိုယ့်ရဲ့အိမ်တော်တွေကတော့ကိုယ့်သားသမီးကြောင့်နာမည်ကောင်းရတာကိုယ့်သားသမီးကြောင့်ပျော်ရွှင်မှုတစ်ခုရတာအတွေ့အကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်28ရက်နေ့မွေးတဲ့လူတွေကမနက်ဖြန်ကပြဿနာတစ်ခုခုကိုဖြေရှင်းရတတ်ပါတယ်ဖြေရှင်းရတဲ့ပြဿနာမနက်ဖြန်ကနဲ့မပြီးပြတ်ပဲနဲ့နောက်ရက်တွေမှာဆက်ပြီးတော့ကူးသွားတာမျိုးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်မနက်ဖြန်ကကျွန်တော်တို့28ရက်နေ့မွေးတဲ့လူတွေကပြဿနာမဖြစ်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ပြဿနာဖြစ်တယ်ဆိုရင်မနက်ဖြန်တရက်တည်းမဟုတ်ပဲနောက်ရက်တွေပါအဲ့ပြဿနာတွေကူးပြီးတော့ဖြစ်သွားတတ်ပါတယ်ဒါကြောင့်မလို့ပြဿနာနဲ့အသက်နိုင်ဆုံးရှောင်ကျဉ်နေထိုင်တာပုံမှုပြီးတော့28ရက်နေ့အတွက်ပိုကောင်းပါလိမ့်မယ်မနက်ဖြန်က29ရက်နေ့မွေးတဲ့လူတွေဟာအိမ်တွင်းရေးမှာတယောက်နဲ့တယောက်စကားများတာရန်ဖြစ်တာတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်လောက်ပေါ်ကြိုက်ပတ်အချင်းချင်းတွေမနာလိုမှုဝန်တိုမှုမာနထောင်လွှားမှုတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ကျင်းဒီပေါက်မနက်ဖြန်ကစကားများရတာရန်ဖြစ်ရတာတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့စကားကိုအသက်နိုင်ဆုံးထိန်းတာပုံမှုပြီးတော့ကောင်းမွန်ပါလိမ့်မယ်။30ရက်နေ့မွေးတဲ့လူတွေအနေနဲ့မနက်ဖြန်ကကိုယ့်ရဲ့ပေါင်းသင်းမိတ်ဆွေတွေကြောင့်စိတ်ဆင်းရဲတတ်တယ်။ကိုယ့်ရဲ့မိသားစုကိစ္စတွေကြောင့်စိတ်ဆင်းရဲတာမျိုးတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးသူများရဲ့ဝေဖန်တိုက်ခိုက်ပြောဆိုဆွဆွဲခြင်းခံရတတ်ပါတယ်။31ရက်နေ့မွေးတဲ့လူတွေဟာဟုတ်တယ်မလား30ပါလားခဏအခု31เนาะနောက်ဆုံး31ပဲဖြစ်တယ်31ရက်နေ့မွေးတဲ့လူတွေဟာမနက်ဖြန်ကငွေကြေးကိစ္စနဲ့ပတ်သက်ပြီးငွေကြေးအပူပင်တစ်ခုခုကြုံတွေ့ရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။လုပ်ငန်းကိစ္စကိုအခြေပြုပြီးငွေကြေးရင်းနှီးမြှုပ်နှံရမယ့်အခြေအနေပိုင်းခြားတွေတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။မနက်ဖြန်ကငွေကြေးကိစ္စနဲ့ပတ်သက်ပြီးတော့ပစ္စည်းတစ်ခုဝယ်ပြီးတော့ရင်းနှီးမြှုပ်နှံရတာတွေလုပ်ငန်းတစ်ခုပုံမှာရင်းနှီးမြှုပ်နှံရတဲ့အတွေ့အကြောင်းငွေကြေးကိစ္စနဲ့ပတ်သက်ပြီးကုန်ဆုံးမှုတွေကြုံတွေ့လာမယ့်အခြေအနေပိုင်းခြားတစ်ခုလည်းဖြစ်ပါတယ်။အားလုံးပဲအကောင်းဆုံးအဆင်ပြေဆုံးဖြစ်အောင်တော့ဟောကြားပေးလိုက်ပါတယ်။အားလုံးလည်းအဆင်ပြေမယ်လို့ပဲထင်ပါတယ်။အဲ့တော့ဒီနေ့မှာကျွန်တော်ဒီလိုဟောကိန်းလေးတွေစဟောတဲ့အခါမှာနည်းနည်းလေးစကားမှားသွားတာနေမှားသွားတဲ့အပေါ်မှာနည်းနည်းလေးကျွန်တော်ပေါ်နားလည်ပေးပါအားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာပါတယ်လွှင့်တဲ့အချိန်တွေကလည်းအရန်ကြာနေတယ်ကြီးတဲ့လူရှိတာတော့အကြောင်းမဟုတ်ဘူးလွှင့်တဲ့အချိန်တွေအရန်ကြာနေတဲ့ခါကျတော့တောက်လျှောက်လိုက်ကြည့်တဲ့လူတွေအတွက်ဘေးကုန်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ထုတ်လွှင့်မှုအစီအစဉ်လေးကိုဒီမှာပဲရန်နာခွင့်ပြုပါအားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကိုချစ်တဲ့လူရောကျွန်တော်မုန်းတဲ့လူရောကျွန်တော်ကြည့်လို့ရတဲ့လူရောကျွန်တော်ကြည့်လို့မရတဲ့လူရောကျွန်တော်ဆဲတဲ့လူရောကျွန်တော်မဆဲတဲ့လူရောအားလုံး9ရက်သားသမီးအပေါင်းအားလုံးကိုကျွန်တော်ဒီနေရာနေစဉ်နှုတ်ခွန်းဆက်တာပါတယ်အားလုံးမင်္ဂလာရှိတဲ့နေ့လေးတစ်နေ့ကိုဖြတ်တန်းနိုင်ကြပါစေ။